ဒီနေ့ကတော့ရွာပြော်လေးတွေကနေပြီးတော့ကြော်ညာရိုက်ဖို့ရောက်နေတာဖြစ်ပါတယ်ရွာကနေအစောကြီးလာပြီးတော့3ယောက်သားဒီနေ့ကြော်ညာရိုက်မယ်ဗျာဟုတ်ကဲ့ဒီနေ့ရွာပြော်တွေကြော်ညာလာရိုက်တယ်ဗျာရာသီဥတုတော့သိမကောင်းဘူးဒါပေမဲ့ကျွန်တော်တို့ရွာပြော်တွေဆိုတော့ပျော်ပဲကျုံအောင်ပါဗောရဲကဲဒီနေ့မင်းသမီးအစ်စ်ပါတယ်နော်သူပြောပြလိုက်အောင်ဟုတ်သမီးကတော့ကိုကြီးနဲ့ဖိုးဖိုးကြီးတို့ရဲ့ကြော်ညာမှာပထမဆုံးဝင်တရုတ်ဆောင်တာဖြစ်ပါတယ်ရှင်အားပေးကြပါအောင်နော်မဲပြောတော့မှချွေးတွေပြန်တယ်ကဲမေဦးကလည်းဒီကျွန်တော်တို့ရဲ့ကြော်ညာမှာဒါပထမဆုံးဝင်တရုတ်ဆောင်မှာဆိုတော့အားပေးပါအောင်နော်အားပေးကြပါဦးဟုတ်ကဲ့โอเคဘာလဲဆက်လုပ်လဲကြည့်ရအောင်ဗျာကျွန်တော်ဓာတ်ပုံရိုက်နေတာခဏလေးဓာတ်ပုံရိုက်လိုက်အဲ့တော့အမလေးဆေးဘူးကြီးလေးနဲ့ရိုက်နေဟဲ့ရဒီမလေးဟုတ်မှာကိုယ်မှန်လာမားခိုင်းတယ်ဟဲ့အောင်ကျော်ကတော့ဟာကဲမနေ့ပိုင်းကတော့ဒါကျွန်တော်တို့ရိုက်ကွေးပြီးသွားပြီပေါ့နော်မနေ့ပိုင်းရိုက်ကွေးပြီးလို့ထမင်းစားနာပါပြီဟာထမင်းစားနာတော့ဖေးရပါရဲ့ငါးမွေငါးမွေကျော်ဒီမဲ့ငါးမွေနဲ့ဒီမှာငါးမွေငါးမွေနဲ့အေးကြိုက်တဲ့စမူစာနဲ့သူစမူစာစားကြနေတာကလေးကမနေ့ကတည်းကမစားနိုင်တော့ပါဘူးသားရဲ့ဟုတ်ပြီလေဒီစမူစာကိုပြောနေတာအဲ့ဒါပြောတော့လို့မေဦးကပါရင်တမီးကဝက်ချိုအော်သူကဝက်ချိုကျွန်တော်နဲ့တော့ဟင်းမတူဘူးကျွန်တော်ကချိုဝက်ချိုပြောင်းမှုကျော်ရဲ့ပြီးရင်ငပီတောင်းပါမယ်ပြီးရင်တခွားသီးပါမယ်ဝက်ချိုပါမယ်အာလူပါမယ်စမူစာစားမယ်ကဲစားရပါအောင်စားကြပါအောင်မနေ့ပိုင်းတော့ ACP ဝိုင်း ACP ရဆိုမြင်နေကရာသီဥတုကနည်းနည်းချင်းတိတ်မကောင်းမိုးရွာမိုးရတယ်နော်ရွာမယ်ဆိုနည်းမဖုံးကြုံမဆက်ဘူးပြောမနာဘူးလားပြောတယ်ဟာဖုံးကပြင်းဖုံးကပြင်းရှယ်စားရပါအောင်ကိုငါပြေးအောင်ကောင်းတယ်ငါပြေးအောင်ကောင်းဟုတ်စားလေစားလေဟောဒီနေ့ရရကြောင်ညာအကြောင်းပြောဦးမယ်ဒီနေ့ဘာကြောင်ညာသိလားမရှိကြည့်သေးဟောကြောအောင်ဟေးဟုတ်ရဒီနေ့ကကျွန်တော်ကြည်စေမျက်စိကြည်စေဘယ်ကိုကြည်စေကြည်စေမျက်စိကြည်စေကြောင်ညာရိုက်တာကြည်စေမျက်စိကြည်စေရယ်ကြည်စေမျက်စိကြည်စေကြောင်ညာရိုက်တာပေါ့နော်ဒါပေမဲ့ तू ကကျွန်တော်ရှေ့မှာတော့ဆိုရင်နာဂဝီတာခိုးပွင့်စေအဲ့ဒါလည်းရိုက်တယ်အဲ့ဒါတကယ်ကောင်းနာဂဝီတာစေးရယ်ပြီးတော့အေယာမမဟာဖြေစေးရယ်ကြည်စေးရယ်ဒါကစေးတိုက်တိုက်တဲ့ထုတ်တယ်ဟာအဲ့3ခုလုံးကတော့ဒါပွင့်နေမယ်ကျွန်တော်သားဖာနဲ့ရိုက်ရတာပေါ့နော်ဒါမေဦးကတော့အခုနောက်တစ်ခုမှပါလာတာပေါ့အဲ့ဒါနဲ့ပဲပြီးရောကဲကျွန်တော်တို့ဒါအများနဲ့လုပ်တွေပေးတဲ့ client တွေအားလုံးလည်းကျေးဇူးများတင်ပါတယ်ကျွန်တော်ဗီဒီယိုတွေကိုအများနဲ့ကြည့်ပေးကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးများတင်ပါတယ်ဖေးရကြတော့နည်းနည်းတကူအောင်ဆန်ဟုတ်ပရိသတ်တွေလည်းမကြွေးဘူးသူပဲစားတာကြောက်ပဲစားသူကြီးရချက်စီရကားရောညပင်မလားညမမဟုတ်ဖိုင်းနေဒီနေ့ကဒါကျွန်တော်မနေ့ပိုင်းလေးတစ်ဖြတ်ပေါ့နော်ဖေးကြီးကြတော့ကျွန်တော်တို့အသက်ကဖေးရ88နှစ်ထဲရောက်ပြီဆိုတော့ပင်မနာတွေတိတ်မလုတ်ခိုင်းခုဒါကျွန်တော်တောင်မြောင်လမ်းသမားရိုက်နေတာနေ့လေကြာရင်ဖေးရတောင်မြောင်လမ်းသမားနေပြီးတော့လော်ကားကိုလမ်းလျှောက်အောင်ခိုင်းတိတ်ခံစပွိုင်းနိုင်လားအဲ့ကိုပြန်နိုင်တော့မလဲနိုင်ပါလေနိုင်တော့ငါတော့ဆန်းတော့ငါကိုအိတ်လောက်တော့နိုင်ပါပေါ့ခိုင်းတိတ်မို့နဲ့တောင်းတပီးညနေတိုင်းတော့ဗာဆက်ရိုက်မယ်ကြည့်လိုက်အောင်โอเคဟာဆက်ရမယ်ဟာဘယ်ကမှအတန်ထွက်လိုက်နော်โอเคဘယ်ကမှအတန်ထွက်လိုက်မယ်လို့ရပြီလေဘယ်လိုကင်မရာမန်လဲမသိတင်းနေတော့ရော့လို့ထည့်နော်โอเคရလားယော
ငါးပြားတောင်းလိုက် ငါပြရဲ့ ဟေးငါးပြားပဲတောင်းတာငါးပြားတောင်းလိုက်ကြည်စေတစ်နေ့ငါးပြားပဲတောင်းလိုက်ဝေးပြီးပါပြီကျေးဇူးကြီးပါတယ်ကဲဟောပါလေးပြလိုက်ပါခဏလေးကို ရတယ်နေနေလို့ ဩမာပါနေတယ်ဩဒီဓာတ်ပုံဆရာကိုဘယ်နားရှောင်မှမသိဘူးဖြစ်တယ်တနေ့ကိုသူနဲ့ကိုမလွတ်ဘူးဖြစ်သူနဲ့မလွတ်လိုက်ဟိုကိုအောင်နေရဲ့အစော်လေးနဲ့ကမလွတ်လိုက်နဲ့တောက်လျှောက်ကိုဒီမဲ့ကဲမေဦးနဲ့ထိန်းနဲ့သားနဲ့ဒီနေ့ဒါရွာပြောကရွာလာပြီးတော့ကြော်ညာလာရတာ ဟုတ်ကဲ့ အောင်မြင်ကပြီးဆုံးသွားပြီမပြီးဆုံးသေးတာတော့မိုးတွေရွာတဲ့ကြားထဲကနေဘယ်လိုပြန်မလဲမသိဘူး ဟုတ်ကဲ့ ကဲအဲ့တော့ကျွန်တော်တို့ရွာကဖူရလေးကိုအမြဲတမ်းအားပေးကြတဲ့ပြည်သက်တွေအားလုံးလည်းကျေးဇူးများကြီးတင်ပါတယ်ရှေ့လျှောက်ဆက်လက်ပြီးတော့လည်းကျွန်တော်လူတွေနဲ့ဘယ်လိုရိုက်ပြီးတော့ဘယ်လိုဆက်ဖန်တီးအောင်လဲဆိုတာစောင့်ကြည့်ရအောင်ခင်ဗျာ ကျေးဇူးတင်ပါတယ် တဒါ